အော်ဘလာ၂၁ရက်နေ့ညနေထုတ်ပြန်ချက်အရရန်ကုန်တိုင်းထဲမှာရွှေပြည်သားမြို့နယ်ကပိုးတလူနာအများဆုံးတွေ့ရပြီးဖျားနာကုဆေးခန်းလာပြတဲ့လူတွေမှာလည်းအနမ်းမရတဲ့သူတွေများတယ်လို့တာဝန်ခံဆရာဝန်ကပြောပါရယ်ခင်ရင်ကြံတဲ့ရင်ပြဖို့ထားပါရယ်ရှင် အော်ဘလာ၂၁ရက်နေ့ညနေ၄နာရီခွဲထုတ်ပြန်ချက်အရရန်ကုန်တိုင်းထဲမှာအဒီပြူလူနာ၁၈၀၀တွေ့ခဲ့ပြီးရွှေပြည်သားမြို့နယ်ကပိုးတွဲလူနာအများဆုံး၉၂ရောက်တွေ့ခဲ့တာပါအဲ့ဒီထဲမှာတော့ခေမာတိတ်တီမင်းကျောင်းကတန်ဃာတော်၁၃ပါးပါဝင်တယ်လို့လှုပ်တော်ကိုယ်စားလှယ်ရဲ့လူမှုကွန်ရက်ဆာမျက်နှာမှာဖော်ပြထားပါတယ်ရွှေပြည်သားမြို့နယ်ဖျားနာကူဆေးခန်းမှာလည်းဆေးခန်းလာပြတဲ့လူနာ
တော့မယ်ဆိုရင်တရက်တရက်ဟိုဟာပေါ့ဟိုလောက်တော့ရှိနေကျွန်တော် average ကလူနာကျွန်တော်အခုဒီမှာလာပြ50နဲ့ကျွန်တော်ဟိုလောက်ရှိရ60လောက်ရှိရလူနာရေတက်ကလေအဲ့ကဲမှာအနေတောက်တဲ့လူနာကတော့ကျွန်တော်အများစုပဲတက်ကြည့်မယ်ဆိုဟိုလောက်တော့ရှိတယ်အဲကျွန်တော်တို့ဟိုဟာလေး30နဲ့50လောက်လုံးကြားမှာတော့ရှိတယ်လာပြကြတာလေအမှမဆင်းရွက်ပေးရဆိုလေကျွန်တော်တို့ကဘလောက်ရှိတာပေါ့နော်20နဲ့30ဝန်းကျင်ကြားလောက်ရှိလာတာပေါ့နော်ရန်ကုန်တိုင်းမှာအခုရက်ပိုင်းလူတွေပြန်ထွက်လာကြပြီတချို့ဆိုရင်လမ်းဘေးမှာလက်ဖက်ရည်စုပြီးထိုင်တောင်းနေကြတယ်လို့ဘူထောင်မြို့နယ်ပြည်သူ့ထုတ်တော်ကိုယ်စားလှယ်ကပြောပါတယ်အခုကျတော့အပြီးခဲ့တဲ့3ရက်ကလေးကထွက်ကြတယ်အခုဒီနေ့ဆိုလို့ရှိရင်21ရက်ပြည့်သွားပြီပေါ့နော်ဒါထုတ်ပြန်ချက်ကဆိုပြီးတော့မှလူတွေကလမ်းပေါ်မှာတော်တော်များများကိုတွေ့နေရတယ်ဒီပါးရည်လည်းပြည့်ကြညံ့နေပါပဲ process နှစ်ကတော့ process နှစ်ရောင်းနေ process နှစ်ကိုစီကံလိုက်လာလားမလိုက်လာလားဆိုဘုဒ္ဓဆောင်ဘုဒ္ဓဆောင်မြို့နယ်ဘုံမြထွန်းလမ်း၅ရပ်ကွက်မှာရှိတဲ့ဒါရှိခရီးမှလာကြည့်ပါအကုန်လမ်းဘေးမှာထိုင်ပြီးတောက်နေကြတာရှိရပါတော့နော်ဒါတရားမဝင်ပေါ့နော်ထိုင်ပြီးတော့မှအဲ့လိုတောက်နေကြတာတွေတွေ့တယ်အဲ့တော့တောက်တဲ့အချိန်မှာတော့ match ပြီးတောက်ကြတယ်နောက်ပြီးလာတောက်ကြတာ2ရက်3ရက်ပေါ့ sign တော့မဖွင့်ဘူးဒါပေမဲ့လမ်းမပေါ်မှာတောက်နေကြလမ်းဘေး platform လေးမှာပေါ့နော်တောက်နေကြတာရှိတယ်လက်ရှိအချိန်ထိစားသောက်ဆိုင်တွေကိုလည်း basis နဲ့ပဲရောင်းချဖို့ထုတ်ပြန်ထားတာပါအခုလက်ရှိရန်ကုန်တိုင်းထဲမှာတော့မြောက်ကလာပါမင်္ဂလာတုံနဲ့လှိုင်တရာမြို့နယ်တွေကအတည်ပြုလွန်တာအများဆုံးရှိနေတာပါကျွန်မခင်ငင်းညမ